လာရှိုမြို့ခြေဆိုင်ရှင်းမြောက်တိုင်းရမခဆရနာကျုပ်တစ်ခုလုံးကိုကိုကန်တက် MMDA နဲ့တော်လိုင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကဩဂုတ်လ3ရက်နေ့မနေ့ပိုင်းမှာအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ပြီလို့စစ်ရေးသတင်းရင်းမြစ်တွေစီကနေသိရပါတယ်။ရမခတိုင်းရုံးတွေကနေခုခံနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အားလုံးဒီကနေ့မနေ့မှာပဲဆုတ်ခွာသွားတာကြောင့်လာရှိုမြို့သိမ်းတိုက်ပွဲတလားတိတိပြည့်တဲ့နေ့မှာပဲအရှိမြောက်တိုင်းဆရနာကျုပ်တစ်ခုလုံးကိုကိုကန်တက်ဦးဆောင်တဲ့တော်လိုင်းအင်အားစုတွေကအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ဒါစစ်တပ်သမိုင်းတလျှောက်မှာတိုင်းစစ်ဌာနချုပ်ကြီးတစ်ခုပထမဆုံးကြဆုံမှုလို့စစ်ရေးအကက်ခတ်တွေကသုံးသပ်ကြပြီးရမခတိုင်းဝန်းထဲမှာလည်းလူသေးလောင်းတွေနဲ့အပုံနဲ့တွေရှိနေတယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်တူကပြောပါတယ်။ရမခတိုင်းဝန်းထဲမှာခုခံနေတဲ့စစ်ကောင်စီလက်ကျန်တပ်ဖွဲ့ဝင်တွေဟာဒီကနေ့မနက်10နာရီလောက်မှဆုတ်ခွာခဲ့ကြတာလို့မြေပြင်သတင်းတွေကိုကိုးကားပြီးစီရီယန်တိုက်အရာရှိဗိုလ်ကြီးစင်ရောကပြောပါတယ်အဲရမခကျွန်တော်တို့စခန်းရုံးပေါ့နော်တိုင်းစစ်ဌာနချုပ်စခန်းရုံးကို MNDA နဲ့ပူးပေါင်းတက်တယ်ဒီနေ့မနေ့မှာစပြီးတော့တိုက်စစ်ဆင်တယ်တိုင်းစစ်ဌာနချုပ်နယ်မြေပေါ့နော်တိုင်းစစ်ဌာနချုပ်စခန်းရုံးနယ်မြေထဲမှာတော့အဲစစ်ကောင်စီဘက်ကနေခံစစ်ဆင်နေတဲ့အဖွဲ့အလုံးဆုတ်ခွာသွားပြီဖြစ်ပါတယ်အဲစခန်းရုံးလုံးဝကျသွားပါပြီအဲဒါပေမဲ့ကျွန်တော်တို့နောင်ချိုကြောက်ကူဘက်ကရောအဲကျွန်တော်တို့မိုင်းရှူတိုင်ရန်ဘက်ကရောစစ်ကူတွေတော့လျှောက်လာနေတာတော့ရှိပါသေးတယ်။ကုလာတဲ့အဖွဲ့တွေလည်းနမနာကျွန်တော်တို့လွယ်ငင်းသားမှာထိတွေ့တိုက်ပွဲဖြစ်ပြီးတော့လာရှိုးကိုမရောက်နိုင်ဘဲနဲ့သူတို့တစ်နေတာတွေရှိပါတယ်။ကိုကန်တက် MMD ဥဆောင်တဲ့တော်လိုင်းပူပေါင်းတက်တွေဟာလာရှိုးမြို့သိမ်းတိုက်ပွဲကိုဇူလိုင်လ3ရက်နေ့မှာစတင်ခဲ့ပြီးမြို့နေရအများပြားကိုအစောပိုင်းကတည်းကသိမ်းပိုက်နိုင်ခဲ့ပါတယ်။ရမခဌာနချုပ်ကိုအပိသက်သိမ်းပိုက်နိုင်ပြီးလာရှိုမြို့တစ်ခုလုံးလွတ်မြောက်သွားပြီလို့ဇူလိုင်လ25ရက်နေ့ကတည်းကကိုကန့်တက်ကကြေညာခဲ့ပေမဲ့တိုင်းစစ်ဌာနချုပ်ထဲမှာစစ်ကောင်စီတပ်တွေဆက်လက်တက်ဆွဲပြီးခုခံနေတာအကြောင်းတပတ်ကျော်အကြာဒီကနေ့မှသာအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့လာရှိုခြေဆိုင်ရှစ်မြောက်တိုင်းစစ်ဌာနချုပ်ကိုကိုကန့်တက်ဘက်ကအပြင်းထန်ထိုးစစ်ဆင်နေချိန်တလအတွင်းမှာကိုကန့်တက်ရဲ့ဌာနချုပ်လောက်ကင်မြို့ကိုစစ်ကောင်စီတပ်ကအ ਨੇ စုံ၄ချိန်ဘုံးကျဲတိုက်ခိုက်ခဲ့တာကြောင့်လူသေဆုံးမှုနဲ့အဆောက်အဦပျက်စီးမှုတွေအများပြားရှိခဲ့ပါတယ်။နိုင်ငံတော်အမစစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်ပေါင်း14ခုရှိပြီးအဲ့ဒီထဲကတစ်ခုဖြစ်တဲ့ရမခဌာနချုပ်ကြတာဟာစစ်တပ်သမိုင်းမှာတခါမှမဖြစ်ဘူးတဲ့တိုင်းစစ်ဌာနချုပ်တစ်ခုကြဆုံမှုလို့စစ်တပ်အရာရှိကြီးဟောင်းတူကမှတ်ချက်ပြုပါတယ်။မေအွန်လိုင်းဦးဆောင်တဲ့စစ်တပ်က2021ခုနှစ်မှာအာဏာသိမ်းပြီး3နှစ်ကျော်အတွင်းမှာအခုလိုတိုင်းစစ်ဌာနချုပ်ကြီးတစ်ခုကြဆုံရတာဘာကြောင့်ပါလဲ။စစ်တပ်ထဲမှာနှစ်ပေါင်း20တောင်ဝင်ထမ်းဆောင်ခဲ့တဲ့စီရီယန်တပ်အရာရှိဗိုလ်ကြီးစင်ရောသုံးသက်တာကတကယ်တမ်းကဂျာမဟောက်တို့မကြအောင်တော့အကောင်းဆုံးအနေထားနဲ့လှုပ်တယ်လှုပ်တယ်ဆိုတာတော့စာရွက်ပေါ်ဟာအစီမံနေပေါ့ခံစစ်ပြင်တာတော့မှတကယ်တိုက်တဲ့အချိန်ကျမှစာလာအိတ်လာပေးတယ်စစ်ဘုတ်ချုပ်တွေရဲ့ဒီကျွန်တော်တို့လက်တန်းစီမံချက်တွေပေါ့နော်တကယ်တိုက်တဲ့အချိန်ကျမှခံစစ်လုပ်ဖို့စာလာအိတ်ပေးတယ်တကယ်လာတိုက်ခံမှတဲခံကရုံနဲ့မသေးမချင်းခံဆိုတဲ့အနေထားပြီးရင်ကျွန်တော်တို့1027အပြီးမှာကလေးကဒီလာရှိုးကိုတိုက်တော့မယ်ဆိုတာရဲဘော်အစင်လောက်တောင်သိတယ်။ဒါပေမဲ့သူတို့စစ်ရင်အဖြစ်တင်းမှုမလုပ်နိုင်ဘူးလူမရှိတာလည်းပါတယ်။ပြီးရင်အရေးကြီးတာတစ်ချက်ကရမခါကစစ်သားတွေအကုန်လုံးစစ်တိုက်တတ်တာမဟုတ်ဘူး။တစ်ချိန်တော့ကတော့စစ်တိုက်ကြတဲ့စစ်သားတွေပေါ့နော်။တကယ်ရမခါဆိုတာတကယ်ရှမ်းရှမ်းတောက်စစ်တိုက်တဲ့ကောင်တွေနေဝင်းနေဆိုပြီးနာမည်ကြီးပေါ့။ဒါပေမဲ့နောက်ပိုင်းမှာအခုစောလေးကပြောတယ်ပြည်သူစစ်တွေနဲ့ပေါင်းစားပြီးတော့ရဲတာတာမိတဲ့အစင်လောက်တောင်မရှိတော့တဲ့အနေထားပေါ့။ငွေညစ်မဲ့စီးပွားရေးလုပ်မယ်။ရမဟောက်ကိုရောက်သွားတဲ့ဒီကပတိန်မေဂျာလောက်ဆိုအကုန်ချမ်းသာသွားကြတယ်။အဲ့လိုအနေထားမျိုးတွေဖြစ်လာတော့ဆိုဝင်းနဲ့မင်းအောင်လိုင်းကိုတိုင်းတနက်ဤကွေးမင်းကျွန်တော်တို့ကြောဖို့ဤဆွဲပြီးတက်လုံးဝရှုံးသွားပြီ။စစ်ဦးလုံးဝကျိုးသွားပြီပေါ့နော်။အဲ့လိုပဲလောက်ကိုင်းမှာကျိုးခဲ့တဲ့စစ်ဦးစစ်တွေမှာကျိုးခဲ့တဲ့စစ်ဦးကျွန်တော်တို့ကရင်နီဘက်မှာကျိုးခဲ့တဲ့စစ်ဦးတွေအကုန်လုံးကသွားတာပဲ။အဲ့ပြီးရင်ကျွန်တော်တို့စစ်တပ်ကတယောက်လုံးရင်အကုန်လိုက်လုတယ်။တယောက်လက်နက်ချောက်ပဲလုတယ်လို့ကျွန်တော်အစောပိုင်းကပြောခဲ့ပါဦး။အဲ့တော့အကုန်လက်နက်ချမှာပဲစုတ်ခွာမှာ။တနင်္ဂနွေလုံးမှာစစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီဟာယာနဲ့ချီတဲ့တပ်ရင်းတပ်စခန်းတွေကိုလက်လွတ်ခဲ့ရပြီးဖြစ်သလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလည်းကစင့်ကလျားနဲ့ထွက်ပြေးနေကြတာတွေရှိသလိုမကြာခဏဆိုသလိုအစုလိုက်အပြုံလိုက်လက်နက်ချအညံ့ခံနေတာတွေလည်းရှိနေပါတယ်။ဒီလိုအခြေအနေမှာမလုတ်ရတာဘာမှမရှိဘူးဆိုပြီးတိုင်းပြည်အာဏာကိုအရမသိမ်းခဲ့တဲ့စစ်ကောင်စီမင်းအောင်လှိုင်ကတော့ပြီးခဲ့တဲ့ဇူလိုင်လ22ရက်နေ့မှာသမရအဖြစ်သူ့ကိုယ်သူအနိုင်ထားပါတယ်။တော်လိုင်းအင်အားစုတွေကတော့ပြည်မတဲ့အထိထိုးဖောက်ဝေရောက်နေကြပြီးအခုဆိုရင်နိုင်ငံအလဲပိုင်းမန္တလေးမြို့နာအထိကိုချင်းကပ်လာနေကြပြီဖြစ်ပါတယ်
်